ဇန်နဝါရီလတိုင်းဒေသကြီးဒဝဲမြို့လယ်မှာဖေဖော်ဝါရီလ18ရက်နေ့မှမတ်လ27ရက်ခွဲချိန်ကမော်တော်ရင်တစိကိုမတင်ကားလို့စစ်စေးရမှတစင်7390ကျော်တံမိုးရှိစိတ်ကြဆေးပြ3900ကျော်ဖန်းစီရမိခဲ့တယ်လို့သိရပါပါတယ်။ပြည်စစ်မှာဒဝဲမြို့ကညုံရွက်ွက်ရှိမြက်ပွင့်ကွန်ပျူတာစားစီလုံငန်းဆိုင်ရှိမှာအမတ်84ရင်းနေရတဲ့ဘွဲစုမှာရဲအုပ်ကုကူမောင်ဟာ Honda Airwave အမျိုးအစားအနက်ရောင်ရှင်ကိုလိုင်စင်မဲ့မော်တော်ရင်ဟုမတင်ကားတဲ့ပြင်ရတန့်စစ်ဆေးခဲ့ကြအောင်အဲ့ဒီနောက်ရှင်ကိုမောင်းနေလာတဲ့ရမောင်ရန်တိုင်းဝဲ29ရက်နေ့ကောတောင်းမြို့နေတဲ့ တို့ထုတ်ပြစစ်ဆေးခံခဲ့တဲ့ရန်လိုက်စဉ်ဆာရွက်စာရံများကိုအတုလို့မတင်တာရတဲ့အတွက်လန်တက်ဖက်ရှိရင်းနှီးရတဲ့ဌက်ဖွဲ့စုမှုတန်းသွားရောက်ပြသစဉ်ရမောင်းဖြစ်သူဟာရန်ပေါ်မှာမျက်ပွင့်ကွန်ပျူတာစာစီလုပ်ငန်းဆိုင်တဲ့ပေးတီတာလမ်းတွေတက်လမ်းအတွင်းတို့အထောက်တထောက်ပြချလိုက်တာကိုအနည်းရှိကရရပြင်မိပွားတာဝန်ကျရင်းထည့်ရဲကတွေ့မြင်တဲ့ဒရင်ပို့ရတဲ့အတွက်ဒဝယ်မျိုးမှာရေစကန်တို့ဆက်တွေ့တဲ့ဒရင်ပို့ခဲ့ကြောင်းသိရပါဗျာ အဲ့ဒီအွဲ့တော့ဒဝယ်မျိုးမှရေစကန်မှုဦးစီးတဲ့အဖွဲ့မှတက်တဲ့တွေနဲ့ရောက်ရှိလာပြီးရနိုင်ဝင်းကိုစစ်ဆေးရမှာပလတ်စတစ်အနည်းရောအိတ်ဖြင့်ထုတ်ထားပြီးတိတ်အဝါနဲ့ပက်လျက်အပြာရောင်ကွက်ခွာအိတ်အတွင်ထည့်ထားတဲ့တထုပ်လင် WI စာရမ်းမှာပန်းရောင်စိတ်ကြွစီပြ198နဲ့အစိမ်းရောင်နှစ်ပြားစီပါ55ရုပ်ပေါင်း300ပြားပန်းရောင်195ပြားအစိမ်းရောင်နှစ်ပြားဘောင်း198ပြားပါတထုပ်ပန်းရောင်193ပြားအစိမ်းရောင်နှစ်ပြားဘောင်း195ပြားပါတထုပ်ပန်းရောင်195ပြားပါ ထောပတ်190ပြားအစိမ်းရောင်နှပြဘောင်း192ပြားပါတထုံး။ပန်းရောင်183ပြားအစိမ်းရောင်နှပြဘောင်း185ပြားပါတထုံး။စွစုဘောင်းဆိတ်ကြွားစေးပြား3964ပြားအလေးချိန်396.4ဂရမ်ဒိသားပောက်စေးပြားလေး7000ငုံနဲ့စွစုဘောင်းတမို့700 198သိန်း2000ကိုတွဲရှိရလို့ရှော်ဖီပုံစံနဲ့တိဆိုင်ကြတဲ့အောင်ရဲမှတ်တမ်းတွေအများတိရပါရယ်။ဆိတ်ကြွားစေးပြားရင်လည်းတို့ဖမ်းပြီးတဲ့ရမောင်းဖြစ်သူရန်တိုင်းဝင်းကိုဆွစေးရ ထွတ်သွိုကျဲရညပိုင်းမှာဂွင်းဆက်တရက်ခံဖြစ်သူကိုလိုက်လံဖမ်းဆီးခဲ့တော့လေဖြစ်စဉ်ဖြစ်ပွားခဲ့တဲ့မနက်ပိုင်းကပဲဂွင်းဆက်တရက်ခံဖြစ်သူမှာထွက်ပြေးတန်းဆောင်သွားခဲ့တယ်လို့သိရပါဗျ။အဲဒါကြောင့်စိတ်ချစေးပြရရင်လည်းအတူဖမ်းဆီးရမိခဲ့တဲ့ရန်နာဝင်းကိုဒဝယ်မျိုးမယေစကန်မှာမာယာပါ6မြေဆောင်2000ခု၊မူးစိတ်ပုတ်မှာ15မြေဆောင်20ကကြီအရာအမှုပြန်တာပြီးတိဆိုင်ရမိကြတဲ့ရှင်ကိုမပုံတင်ထားချင်းရှိမရှိကညာနာတို့ပြဖို့စစ်ဆေးဖို့စောင့်ရနေတယ်လို့သိရပါဗျ။